ไม่ใช่ฮะอ่ะเอาโรลี่มันไม่ยากเช่นนี้เลยเรามีมาติอาตคุมอยู่สิล่ะอ๋อสิยังซีตัวเวียไอ้เขาว่าเลยจู่ๆไอ้ดามติวตั้งเชนโลไอ้เขาอินเดียอยู่ไปอะไรกันไอ้ตัวนี่ยังกันน้ำเหลวลู่เลยวายโอ้มีอะไรที่ก็พาไปว่าเลยมติไม่รู้สิตัวลู่ทุ่งซันซันเนี่ยลู่มีวิจิอ่าเราซันซันยาวจริงแต่ยังนี่ยังเราไม่ชิวมั้งใช่ไหมอ่าคุณบอกว่าตรงนี้เราจะไปสู้เราไปรู้เลย language นี้เนี่ยไปเล่าเลยกูว่ากูไปเล่าเลยไปเล่ายาวไปรู้เท่เลยอันว่าเราอยากไปแล้วกูมาแอนดูอันดูไม่ต้องบอกกูอันดูเราแต่ตัวเล็กไปรู้ยังไงย้อนหนีไปเว้ยดิตัวลามาสิเนาะจ้วนหนีไปสิ so เจ้ามาอ่ะยังชิจูอ่ะบ่เนาะแล้วก็เจ้ามาเต็นอาจารย์เราดีinternational language เนี่ยเต็มไปแล้วตามมิวแล้วลำลงอีเนี่ยบ่เนาะตัวไหนไงมาที่ญี่ปุ่นไหนมาหนีเนี่ยลำลงตัวอ่ะเราตะแกต่อบาได้อะคือที่อันทูรอบที่ยောက်ไปสรเราตลอดเลย communicate ลงနိုင်နေပြီบ่เนาะโรงงานกวนเราဝင်รู้ยะနေပြီกว่าไอ้ญี่ปุ่นနိုင်ငံตัวโจมาส่วนบ่เนาะเควินส่วนตีไล่ตาတော့ญี่ปุ่นနိုင်ငံตัวโจส่วนฟูจิลาไม่ตีหรอล่ะใช่อ่ะဟုတ်တယ်အဲ့လိုမျိုးပေါ့ဒီတခြားဘယ် FG အပြင်ပေါ့နော်တခြားဘာအထင်ကြီးနေရာမျိုးတွေတော့ရှိတယ်နိုင်ငံတကာအမြဲအမြဲသွားလည်နေရာတွေပေါ့အော်တော်တော်များများတော့ Disneyland သွားမယ်လို့ထင်တယ်ဟုတ်ဒီမှာ Disneyland ကိုသိပြီးတော့လိုမျိုးတွေကနာမည်ကြီးရယ်ဆိုတော့ဒီရောက်လို့ရှိရင်လိုမျိုးမသွားမဖြစ်ဆိုပြီးတော့သွားကြရတော့ကြောက်ဘူးလေဟုတ်Disneyland ကတိုကျိုမှာရှိရပေါ့နော်တိုကျိုမှာရှိตัวบลูแลกว่าเนี่ยตูลาสิงคโปร์รูปบางเนี่ยตูลาเควินซาก็สิงคโปร์รอบไปหยอกปูรอบ่เนาะตูลาบ่เชิญนี่ปกติสิงคโปร์ยูนิเวอร์ซัลสตูดิโอเชิญนะเนาะสิงคโปร์ยาๆฮะแต่ไอ้ละปกติမျိုးบ่เนาะไอ้ละမျိုးเว้ยทําไมตัวจ้ะแล้วติ้งนี่เนี่ยบ่อุ้มมาซิงบิวตี้แอนด์เดอะบีสติ้งส่วนตะเนียไอ้ละส่วนไอ้ห่าเนี่ยปะตะเตซีเสียอีบิโลชิงอาลาดินโนไอ้ละမျိုးตะเนียซีตะเนียซีบ่ฮาริโอเดอะเทเรบีเนี่ยอะรออ๋อไอ้เรายောက်แค่อ่ะตั้วอ่ะป่ะยောက်เนี่ยทั้งမျိုးสะลงตั้วอยู่อ่ะอ๋ออะคูอ๋อทีละမျိုးเนี่ยจ้ะแล้ววินเจ้ยก็บลูดิซี้ฉิไปตัดตั้วอีล่ะอะคูส่วนอะคูอ่ะญี่ปุ่นบอร์เดอร์เปลี่ยนพ่นไล่ไปซอดิเนาะตลอดเลยหลูแจ่นนี่ป่ะเนาะพี่ก็อะคูดีเซมอะคูแล้วส่วนเนาะซี้ตัดตาดิดีเซมมาဆိုလို့ရှင်เนาะซี้ကြည့်ရဲ့ဟိုอ่ะ8900လောက်တော့ဖြစ်မယ်ထင်တယ်ยัง8900อ๋อဆိုအခုညမာဝင်နေဆိုဘယ်လောက်လောက်ရှိมันวินาซูยินอะน่ะตังนี่บ่าหลอกเลยสิโอ้ดีจริงเนาะอะกูดี3เนี่ยอึดมาบ่เนาะคณะๆตั้วปิดได้เนี่ยမျိုးบ่กูยังไจ้ได้เนี่ยမျိုးบ่ใช่ล่ะทีละမျိုးอะมิวสเนี่ยไปดูติกาเนี่ยบ่เนาะเจ้ามั้ยซะอันนี้มา amusement park တော့တိတ်မသွားပြီဘာလို့လဲဆိုတော့ဒီမှာအနေနဲ့ចောင်းသားအတွက်လည်းအဲ့ဟာတွေကဈေးကြီးအစော်လေဒီမျိုးအဓိကနားရဲလောက်မှာသွားဖြစ်တယ်အမေများတော့အဖြစ်တငယ်ချင်းနဲ့တွားကြတော့ဒီ Harajuku တော့Shinjuku တော့အဲ့ဘက်တွေသွားဖြစ်တယ်အဲ့ဒါကြတော့လူငယ်တွေအဓိကသွားနေရပါတော့အမှ Izakaya လို့ဗာလေ Japanese bar တွေရှိတယ်နေရအမျိုး bar club တွေပေါ့အလုံးမနေအဲ့ဘက်မှာကြတော့အဲညီမပြောတဲ့နေရာမှာကြတော့ဒီ night life ဒီအလုံးငယ်တွေအတွက်ပေါ့နော်အရန်ကောင်းနေပေါ့ဟုတ်အဲ့ဘက်တွေတော့ခဏခဏသွားပြည်တယ်ပေါ့ဒီဘက်ကတော့ safe ဖြစ်တယ်ဆိုတော့အဲ့ဘက်ပေါ့ဒီလိုမျိုးတခြားဒီ attraction နေရာတွေမှာရောဘယ်သွားတာကြီးကြိုက်လဲညီမဟာခီးသွားတာကြိုက်တယ်ဆိုတော့လေဒီအိုဆာကာတို့နာရာတို့ဘက်ကိုသွားဖြစ်တယ်အဲကြတော့နာရာတို့ကျိုတိုတို့ကြတော့ဒါရှီဟောင်းမြို့တော့ပေါ့နော်အဲ့လိုမျိုး UNESCO ကနေပြောတင်မှတ်ပြုထားတဲ့ဒီဖျားကျောင်းနေပါအဲ့လိုမျိုးရှိရနေရတယ်ဒါဖြစ်တယ်ပြီးတော့လဲလို့ကောင်းလေအိုဆာကာတို့ဘာလို့ပဲဆိုလို့ရှိရင်ဒါကြတော့လူငယ်ကြိုက်တဲ့ဘက်ဖြစ်သွားပြီပေါ့နော်အဲ့လိုမျိုးပျော်ပျော်ရှင်ရှင်ပွဲတော်ကြီးများတယ်ပေါ့အဲ့လိုမျိုးအေးခီးသွားဖြစ်ပါတယ်ဟုတ်ဟုတ်ကဲ့အခုပေါ့နော်ဒီညီမလေးခုတက်နေတယ်ပေါ့နော်ဒီဂျပန်နိုင်ငံတိုကျိုနော်ဘာတနာရဲ့တိုကျိုကဆယ်ဘာကျောင်းလဲဘယ်ကျောင်းနာမည်လေးရဲ့ပြီးတော့ညီမယူထားတဲ့ဒီမေဂျာပေါ့ဒီမေဂျာဒီတစ်ချက်ပြောပြပေးပါဦးညီမအခုထိုယို University မှာတက်နေရပါ 4th year ရောက်သွားပြီပေါ့နော်မေဂျာကတော့ Global Innovation Studies ပါဟုတ်ဘာကျောင်းပေါ့နော်အဲ့ဒီကျောင်းကိုဒီရွေးချယ်ပြီးတော့ဒီတက်ဖြစ်ခဲ့တာလဲပေါ့အဓိကတော့ညီမဒီ scholarship ရလို့ပေါ့နော် scholarship ကိုရှာနီနဲ့အဲမှာဂျပန်မှာဒီကျောင်းက scholarship ပေးတယ်ဆိုတော့အဲနေ major ကိုကြည့်လိုက်တော့လေ international business လေးပါတယ်ပေါ့နော်သူ့ရဲ့ department နေမှာအဲနေပဲအဲ့ဟာကိုရှောက်ဖြစ်တော့ပါဟုတ်
อืมก็ดีแต่เช้าก็ดีอินเตอร์เนชั่นแนลเนี่ยปัตตาพีโอแต่เช้าดีเมเจอร์มิวชิชิดีล่ะดีจ้างมาแล้วเข้ามาบ่ฮะจ้างมาอธิกาดีอินเทอร์โอดีอะไร foreign students ดีด้วยอธิกาต้อง department ต้องคุ้มเชียบเนาะปัจจุบันทุกคนยามาเราโกว่า innovation studies department เนี่ยพี่ RDS หรือ regional studies department เนี่ยเราทุกคนจะ technological บ้างเนาะไอ้แบบ department ต้องคุ้มเชียบไอ้มาจะเราอธิกาในเงินชาติลาบิโอจอยจากมีอะไร exchange student นี่เลยมีอะไรအခုဒီညီမအခုတက်နေတဲ့အားကြတော့ညီမငကိုရေကစိတ်ဝင်စားလို့ဒီမေဂျာကိုယူခဲ့ရလားဒါမှမဟုတ်ဒီမေဂျာကြောင့်ပဲဒီဟာကိုတက်လိုက်တာလားပေါ့ငကိုရေကဒီညီမမြန်မာပြည်မှာလေးကပေါ့နော် business ကိုတက်နေတာဟို ABE ဒီမယူကနေဒီပလိုမာဘွဲ့ကိုတက်နေတာပေါ့နော်ဆိုတော့အဲ့ဟာတက်နေတဲ့ဒီအကြောင်းကလေ scholarship ပေးရကြီးလိုက်တော့လေ business ပါတယ်ဆိုတော့အဲ့ဟာအကြောင်းမလို့ join ထပ်ပြီးတော့အဲ့ဟာ apply လုပ်ဖြစ်သွားပါဟုတ်ဟုတ်ဒီအတန်းဟိုပေါ့နော်ညီမရောက်ရောက်ချင်းတော့စာလိလာဖို့အတွက်ကိုပေါ့ဘလို၄ပြင်ဆင်ခဲ့ရလဲပေါ့လိုက်နိုင်လားပေါ့ဘလို၆နေမျိုးရှိလဲပေါ့လိုက်နိုင်မှာအများတော့အဖြစ်ကဒီမှာကျတော့လေဟိုအရင်ခက်ခဲနေရတော့တိတ်မရှိဘူးဆက်ဆက်ရောက်ချင်းနေအဲ့လိုမျိုးသူကသူ့ရဲ့အတိုင်းပေါ့နော် chill ဖြစ်တယ်ပြောလို့ရှိရင် class တွေကလည်းအရင်ခက်ခဲနေရတော့မရှိဘူးဒါပေမဲ့အဓိကခက်တာကတော့ Japan စာပေါ့နော် Japan စာကိုညီမတို့ကဆလာတယ်ကသူက credit ၄ခုတင်ရတယ်တစ်နှစ်မှာဆိုတော့အရင်များရေတက်ရတဲ့အတန်းလည်း၄ခါတော့တက်ရတယ်ဆိုတော့လေအဲ့ဒီဟာနည်းနည်းတော့ခက်ခဲတယ်အဲ့ဒီတော့ကြိုပြီးတော့ဒီမှာ tuition နဲ့တက်ရတော့ပါလို့ရှိတယ်ဟုတ်ဘလောက်လောက်အချိန်ယူရလဲပေါ့နော်ဒီအခက်ခဲတွေကိုနောက်ပိုင်းဘလောက်မှအသားကျပါလောက်လဲညီမဒီဂျပန်စာတော့အဓိကခက်တယ်တခြားဘာသာတွေထပ်ပေါ့နော်ဆိုတော့မြန်မာပြည်ကနေပြန်ညီမ tuition တင်လိုက်တယ်ဂျပန်စာကိုပြန်ပြီးတော့နားလည်သွားပေါ့နော်ဆိုအဲ့လိုမျိုးနေတင်လိုက်ပါရအခုလေကိုရုပ်ရှင်ထဲမှာမြင်ရတယ်လို့ဘို့ဆန်းဆဲတွေပေါ့ဆရာပေါ့ဟလားဆန်းဆဲဘလို့လဲချောလားလေရတဲ့မချောဖိုးကြီးနေဖိုးကြီးမြန်ဒါပေမဲ့တောင်းတရတော့ပါတယ်ဒါပေမဲ့ motivation ရတာပေါ့နော်အဲ့တော့အဲ့အကြောင်းလေးကိုတော့ recommend ပေးထားမှာပေါ့အဲ့အကြောင်းတိုင်းပါဆိုပြီးတော့ဆဆချင်းကလေးပေါ့နော်ညီမအခုချိန်ထိဒီဒီ study plan ပေါ့နော်ဒီလိုမျိုးအကြောင်းမှာဆိုတပတ်ပနေရတတ်တယ်ပြီးတော့ပနေရမှာနားချိန်ရလဲပြီးတော့ဗစာလေးဘယ်လိုလုပ်လဲပေါ့အဲ့လိုမျိုးလေးရောတစ်ချက်ပြောပြပေးပါဦးဆက်ဆက်ရောက်ချင်းနေရဆိုညီမတို့ကသူက credits ကိုတင် semester တစ်ခုဆိုရှင် credits နှစ်ခုကအနည်းဆုံးယူရတယ်ပေါ့နော်ဆိုတော့တပတ်ကိုအင်္ဂါကသူကအကြောင်းကပိတ်ပေးထားတယ်အကြောင်းသားရဲ့အတွက်ပြီးလို့ရှိရင်တနင်္ဂနွေပေါ့နော်ဇန်နဝါရီတည်းကကြတော့ကိုယူချင်းတဲ့အတန်းကိုယူပြီးတော့အဲ့ရဲ့အချိန်ကိုသွားပြီးတော့တက်ဆိုတော့တပတ်လုံးမှာဥမာဆိုလို့ရှိရင်တရက်ကိုတစ်ချိန်မတက်ရတဲ့နေ့လည်းရှိရဲနောက်တရက်ကိုမျိုးအပြည့်မနက်က9နာရီနဲ့ညနေ6နာရီထိတက်ရတယ်လည်းရှိရဲလိုမျိုးကိုယူထားတဲ့ဘာသာအတန်းပေါ်မူတည်ပြီးတော့ကြွားသွားရှင်အဲ့တော့စာကတော့တော်တော်လေးတော့လောက်ရတာပေါ့နော်ဟုတ်ဟုတ်စကောလာရှစ်အတွက်ကတို့က GP ကိုပို့ပြီးတော့မြင့်ထားတယ်ပုံမှန်အကြောင်းသားရဲ့ထက်လေး GP ကပို့မြင့်တယ်ဆိုတော့အတန်းပို့ပြီးတော့ယူပေးရတယ်ရှင်ဒီမှာလေညီမလေးတကူဟာ AB တက်သွားသေးတယ်เนาะအဲ့တော့ဘလို့လဲကွာချားလာဒီဒီလို international ဒီ study ကိုပဲဒီ business ကိုပဲပေါ့เนาะဘလို့မျိုးကြီးကွာချားလဲပဲရပုတ်ခတ်လဲပေါ့เนาะဘယ်လိုအဆင်ပြေလာပေါ့AB ရကြတော့လေ तू က business အဓိကပဲတင်တယ်ဥမာ marketing နဲ့ပါတယ်အဲ့လိုမျိုးဟို business ကိုပဲအဓိကတင်တယ်ဒါပေမဲ့ဒီကျောင်းမှာကျတော့အကုန်လုံးတင်ရတယ် psychology ဘိုင်းနေပါမယ်ပြောရလို့ရှိရင် education ဘိုင်းတို့ဟိုတခြားမဆိုင်တဲ့ public relation တို့အဲ့လိုမျိုးတွေပါထည့်ပြီးတော့သင်ရတယ်ဆိုတော့ဒီမှာတော့နည်းနည်းလုံးပါတာပေါ့အဲ့လိုမျိုးတွေကဟုတ်တယ်ဟိုဟာလင်းနှစ်လုံးပါတယ်ပြီးလို့ရှိရင် thesis မှာကိုပဲ thesis ရေးတော့မှကိုယူခြင်းနဲ့ဘိုင်းအဓိကထားပြီးတော့ရေးရတယ်တန်တဲ့အတန်းနေရာကြတော့တန်တက်တော့ဘယ်ဟာပဲယူယူရတယ်အဓိကဟို credit စနစ်ခုပေါ့အဲ့ဒါပြေဖို့ပဲပေါ့လို့တော့ပေါ့နော်တန်အဆမစတခု credit အနည်းဆုံး12ခုအလိုမျိုးပြည့်ဖို့ပဲ okay okay အခုဒီညီမဒီဂျပန်နိုင်ငံဒီတိုကျိုမြို့မှာဆိုရင်ရောဒီမျိုးမိသားစုတွေဆွေမျိုးတွေရောရှိလားမသိရှိတယ်အခုဖေဖေဘက်ကအကူ2ယောက်နဲ့ဦးလေးကဒီမှာနေနေရ
เออตัวจังเลยยี่มาตัวกูเส้นผีปูบีเส้นผีว่าวนี่รอจุดูไปนี่จ้าละอ๋อไม่เอาเนี่ยมาแต่เงี้ยจริงเนี่ยแค่นั้นค่ะพี่อันนี้ค่ะกูอ๋อโอเคเออออุลีบ่เนาะอุลีรู้บ่าวจ้าเราตัวว่าจ้าทีมาอ๋อไปเลิกจ้าเลยบ่เนาะแต่มวยวันเช้านี่นะสิอุลีเนี่ยก็ชาต้องสายเพื่อนนะเพื่อนหายบ่เนาะพี่อุลีเนี่ยจะรอก้ากลมันมาแล้วเนี่ยอืมตัวทราบยังล่ะอุลีใส่ฟ้าสายเพื่อนนะอาตาเกียนสายเพื่อนนะยังเก่าเนาะแล้วก็ทราบตัวจูมาเว็บเนาะตัวจูมาเว็บเพื่อนที่บ้านแบบที่บ้านโตเกียวในรอบนี้ปะโกลาบอ๋อปะโกลาบเออตัวทราบยังล่ะวะไอ้ปะโกเออညီမလေးမရောက်ခင်อ่ะวะตรุษีอ่ะบลูเจ้านี่ปอเนาะที่ญี่ปุ่นနိုင်ငံมาบลูฤရှိလဲဘာညာဘာတွေဘယင်ပြောပြဘူးတာတွေရှိလားဥပမာญี่ปุ่นလုံးจုံနာတို့ဥပမာญี่ปุ่นมาဘာတွေရှိတာတို့နေလိုင်းစိုက်มาတို့အဲ့လိုမျိုးပေါ့ညီမဟိုအဲ့ဦးလေးနေကြတော့လေญี่ปุ่นမတွားခင်อ่ะတိတ်ပြောမယင်းနီတော့တိတ်ပြောမပြောပြဘူးဒါပေမဲ့ဖေဖေကလေဟိုญี่ปุ่นมา25နှစ်လောက်အလုံးလုံးဖူးရဲဆိုတော့မြန်မာဖျံရောဖေဖေရှီကနေပြီးတော့တည်ရဂျပန်အကြောင်းကတော့ဖေဖေရှီကနေတည်ရအများရောအဲ့တော့ဖေဖေပြောတဲ့တင်မအောင်ဒီလိုမျိုးတချို့ချက်တွေမှာပေါ့နော်သွားဖို့အတွက်ကိုစိုးရိမ်စရာမျိုးတွေရောရှိခဲ့လားအင်းရှိရဲ့ဟာဖေဖေပြောတာကြဒီကကြတော့ဟိုသူတို့ရဲ့နေပုံထိုင်မှုကအရင်တင်းကျပ်တယ်ပေါ့သူကစီကန်းနဲ့လုံးဝဟိုဆက်ရုပ်တွေလိုမျိုးနေကြဆိုတော့လေဒီမျိုး stress တွေလည်းများတယ်ပြီးလို့ချင်းဒီမှာဆူဆဲလောက်တာရဲ့အရင်များတယ်လीဆိုတော့အဲ့အကြောင်းတော့ခဏခဏပြောပြီးတော့ဒီမျိုးတိတ်တော့မသွားချင်းဥစားတော့ချက်ဖန်အောင်အဲ့တော့စိတ်ကိုဘယ်လိုပြင်ဆင်ပြီးတော့ဘယ်လိုသွားခဲ့ရလဲတော့ဒါမဲ့ညီမအစတော့ကနိုင်ငံခြားကိုအရင်သွားချင်တာဆယ်တန်းပြီးတဲ့ကနိုင်ငံခြားကိုသွားချင်တာဆိုတော့ဘယ်လိုပဲဖြစ်ဖြစ်ရအောင်သွားမယ်ဆိုပြီးတော့ဂျပန်ကိုထွက်သွားတာဟုတ်အဲ့လိုပေါ့ဂျပန်ထက်ပေါ့နော်တခြားတခုချိန်မှာဆိုရင်ရောရွေးစရာတော့အများကြီးပေါ့နော်စင်ကာပူတို့ထိုင်းတို့အဲ့ဒါမျိုးတွေထက်ကိုဘာလို့ဒီဂျပန်ကိုရွေးချက်ခဲ့ရတာမို့အဲ့လိုအဖေကလည်း25နှစ်လောက်ခဲ့ပြီးဥမာဥလိတွေရှိတို့လားအဲ့လိုမျိုးနဲ့ပဲရွေးခဲ့ရတာပေါ့အဲ့လိုမျိုးကလည်းတစ်ချက်ပါပေါ့เนาะဘာလို့လဲဆိုတော့တခြားနိုင်ငံတွေဆိုလို့ရှိရင်အတိအလဲမရှိဘူးဆိုတော့ဥမာဖြူအင်းရလူရဲ့စိတ်ပူတာတယောက်တည်းတစ်ခုခုဖြစ်လို့ရှိရင်ကုညီမဲ့လူမရှိဘူးဘာလို့အဲ့လိုမျိုးပြောတော့ဒီတောင်းလျှောက်တော့မယ်ဆိုရင်ဒီကဂျပန်ကျတော့ဒါမျိုးလည်းရှိရဲ့တည့်ရဲ့လူတွေလည်းရှိတော့ကုညီလို့ရတယ်ဆိုပြအဲ့တစ်ချက်လေးစဉ်းစားပြီးတော့လူမျိုးရှောက်ဖြစ်သွားပါဟုတ်အော်ဂျပန်အဒီ2019ဒီဂျပန်မလာခင်ပေါ့နော်ညီမရန်ကုန်မှာကောဒီလိုမျိုးအစိုးရအကြောင်းအနေနဲ့ရောဘာတွေတက်ခဲ့လဲရှိခဲ့လားအစိုးရအကြောင်းအနေနဲ့အကြောင်းညီမအဝေးတင်မဲ့တက်တာအဝေးတင် second year အထိပြီး second year အထိပဲပြီးလိုက်တာပေါ့နော်ပြီးတော့အဲ့အပြင်ကို DPS ကဟာ PS gap AB course ကိုတက်လိုက်တယ်ဟုတ်ကဲ့အဲ့ဒါတက်လိုက်တာပေါ့နော်အဲ့တော့ဒီကွာအဝေးတင်ရတော့မပြီးဘူးပေါ့နော်ဘယ်လိုမျိုးဒီဘယ်နဲ့ရောက်လာတာပေါ့ကောင်းပါဒီနိုင်ငံသားဒီကပေါ့เนาะဒီညီမလေးဒီဂျပန်သွားဖို့အတွက်ပေါ့เนาะမသွားခင်ကပြင်ဆင်ဖို့အတွက်ကျူရှင်နေတက်တယ်ပေါ့เนาะပြောတခြားအဲ့လိုမျိုးသင်တန်းနေရောတက်ခဲ့တာမျိုးတွေရောရှိလားလိုအပ်မဲ့ထင်ပြီးတော့တောက်ကိုပြင်မဲ့ဟာမျိုးတွေရှိတယ်အဲ့ဟာကြတော့ဟို IETS တက်တယ်ဘာလို့လဲဆိုတော့ဟိုဒီကျောင်းလျှောက်တုန်းက IETS တောင်းနေသူက 6.5 ထက်6.5 and higher ဘယ်လိုမျိုးတောင်းတော့ IETS လေးတက်တယ်ပြီးတော့အနည်းဆုံးဂျပန်စာကို basic လောက်တော့တက်တင်နေဆိုပြီးတော့ဂျပန်စာလေးတက်လိုက်တယ်ပြီးတော့ဒီကျောင်းသွားဖို့ပြင်ဆင်ဖို့ကြတော့လိုမျိုး volunteering stay ပြီးလို့ရှိရင်ဟိုက exchange program တွေအဲ့လိုမျိုးတွေတော့ join လာရှိတယ်ဟုတ်ပါဘောเนาะညီမဒီမသွားခင်ကတော့ဒီညီမနိုင်ငံမှာပေါ့เนาะအဲ့လိုအလုပ်လုပ်ခဲ့ပူတာတွေ something ဒီလိုမျိုး internship ဆင်းခဲ့တာမျိုးတွေရောရှိလားအလုံးလုံးခဲ့ဘူးကတော့မရှိဘူးပါလဲဆောင်ညီမဒီက10နှစ်ပြီးတော့တစ်နှစ်ကျော်ကျော်လောက်ကန်ထွက်လိုက်တာဆိုတော့လေဟုတ်အလုံးလုံးမလုပ်တော့မလုပ်ဘူးဟုတ်ဩโอเค so ညီမလေးကအခုကျောင်းတက်နေတာဒီ scholarship နဲ့ဆိုတော့ပေါ့နော်အဲ့ဒီနိုင်ငံအဲ့ဒီကျောင်းပေါ့နော်ဥပမာညီမအခုတက်နေတဲ့ကျောင်းပဲ scholarship နေနေဆိုတော့ဘယ်လိုတဘောတဖာဝမျိုးတွေရှိလဲအခုတော့ဆက်ပေးနေသေးလားပြီးတော့ဘယ်လိုမျိုးချိန်မှာဘယ်နှခါပေးရလဲပြီးတော့ဘယ်ဘာသာတွေအတွက်ပေးတာလေးပေါ့နော်ညီမလေးညီမတို့တောင်းရဲ့အခု scholarship ကကြတော့အစ်စ်တွေကိုထပ်ပြီးတော့မပေးတော့ဘူးအစ်စ်တွေပေးရအောင်ရက်လိုက်တယ်ပေါ့နော်ဒါမဲ့သူတို့အခု scholarship အစ်စ်လုံးနေရလို့တော့ကြားရတယ်။သူကကြတော့လိုမျိုး
30% off ဆိုပြီးတော့ကြားတယ်ဟုတ်ကအခုလိုမျိုး fully funded scholarship မဟုတ်တော့ဘယ်နဲ့ 30% off scholarship ပဲပြီးရလို့ကြားတယ်ဟုတ်ဩညီမလေးကြားတော့ဒီဟာဘယ်လောက် percentage နဲ့ scholarship ရ 100% ဟုတ်ညီမဒီ scholarship က type A ပေါ့နော်အဲ့ဟာကြတော့ဟိုตัว tuition fees ก็ fully funded ဖြစ်တဲ့အပြင်တော့ monthly stipend အနေနဲ့တစ်လလစင်ကြီးထောက်ပံ့ပြီး scholarship မျိုးဟုတ် so အရန်တော်တာပေါ့ကံကောင်းပါလို့ so ညီမရှေ့မှာပြောတာပေါ့เนาะဒီ3မျိုး international student အတွက်ဆို3မျိုးရှိရပေါ့เนาะအဲ့တော့ညီမလျှောက်တော့ဟောဒီတစ်ခုတည်းတန်းလျှောက်ခဲ့ရတာမဟုတ်3ခုလျှောက်ပြီးတော့มาသူတို့ကပြန်ပြီးရွေးချယ်တာလား